ကျွန်တော်လည်းဉာဏ်ချင်းကမတိသီရိမန္တသုတ်ဓမ္မနောက်ဆုံးအာနာပါနအကြောင်းကိုမြတ်စွာဘုရားကလည်းဤသွင်းပြီးဟောထားပါတယ်အာနာပါနတတိသင်ညာတစ်ခုအဖြစ်နဲ့ဟောထားတယ်ဟောထားလိုက်တော့ဒီအာနာပါနကမ္မထံသမာဓိလေးကိုစပြီးပြောမယ်ဆိုရင်တော့တရားနံရွတဲ့အချိန်ကမှရှင်းတဲ့နောက်ဆက်ဆက်မိသွားပြီးတော့ပို့ပြီးတော့နားလည်ပါလိမ့်မယ်နော်မြတ်စွာဘုရားကဘယ်လိုဟောလဲကတမသာနန္ဒအာနာပါနတတိအာနာပါနတတိဆိုတာအာနန္ဒဘာကိုခေါ်လဲလို့မင်းဣန္ဒဣရနန္ဒဘိခုရိညာကတော်ဝရုခမူလကတော်ဝသုညာကာရကတော်ဝနိသိတတိပလင်္ဂအာဘုဒိတဝဥဇုံကံယပဏိဒါယပရိမုခတတိန်ထပိတဝအာနန္ဒညိဘောအာနန္ဒဣဒဣသန္ဒနာတော်၌ဘိခုယောဂဝဆရယဟန်တော်သည်ပရိညာကတော်ဝတောသို့ကရောက်သည်ဖြစ်ဖြစ်သော၎င်းရုခမူလကတော်ဝတပိယင်သို့ကရောက်သည်ဖြစ်ဖြစ်သော၎င်းသုံးညာကရကဝရညာတောကြောင့်တောင်ကြောင့်သောကရောက်သည်ဖြစ်ဝေသော၎င်းပန္လင်ကံပန္လင်ကိုအဘုစိတ်တော်ခွေ၍ကာယအထက်ပိုင်းဖြင့်သောခန္ဓာကိုယ်ကိုဥဆုံးဖြုတ်မှစွာပဏိဒါယထား၍ပရိမုခံကမထံသို့ရှင်ရှုတတိန်တတိကိုဥပါထပေတော်ဖြစ်စေ၍နိတတတိထိုင်နေလေ၏အထုဝမေနိယကိုမြတ်စွာဘုရားကနံပါတ်၁အရိညာတော်အကောင်းဆုံးပဲမယခင်နံပါတ်2ရုက္ခမူလသစ္ပယင်တပေအောက်သောဘာနံပါတ်3သုံးညာငါရစိတ်ကြီးနဲ့တောကြောင့်တောင်ကြောင့်တစ်ခုခုကိုသွားပြီးအထုတ်ပါဆိုပြီးဒီလိုတိုက်တွန်းထားတယ်ခန္ဓာကဘယ်တကကြီးဒီကိုပဲစိတ်ကံဒီတဲ့ဓမ္မယုံဆရာတော်ကဒီကြောင့်လည်းတဖြည်းဖြည်းညွတ်လေကောင်ရောက်လာတော့ဟိုဘက်ကကားလန်းကအတန်ဒီကစူလွန်းလို့တော်တော်အနှောက်အယှက်ဖြစ်တော့မယ်ဆိုပြီးတော့ပြောတယ်ယထာလည်းလာအောင်မယ်ဆိုတော့ယထာတန်နဲ့ကားတန်နဲ့ဆက်သွားတယ်နော်အတန်ဒီသမာဓိရဲ့ကြီးစွာသောအနောက်အရှိတစ်ခုဖြစ်ပါတယ်နော်သမာဓိလုပ်ငန်းတစ်ခုကိုထူထောင်နေတဲ့အချိန်ခါမှာဆူညံနေတဲ့နေရာမှာသမာဓိဖြစ်ဖို့ဆိုတာစတ်အဒုစပုဂ္ဂိုလ်အတွက်အလွန်ခက်ခဲတဲ့သဘောရှိတယ်။ဒါကြောင့်ဘုရားရှင်ကသမာဓိထူထောင်တဲ့လုပ်ငန်းအတွက်သို့မဟုတ်ကမ္မဋ္ဌာန်းခွင့်ကိုဝင်ကျင်တဲ့ပုဂ္ဂိုလ်အတွက်နံပါတ်၁အရိညာတောကိုသွားပါဆိုပြီးညွှန်ကြားပေးတယ်။နံပါတ်၂ရုက္ခမူလသစ္ပယင်တပင်မေအောက်ကိုသွားပါဆိုပြီးညွှန်ကြားပေးတယ်နံပါတ်3သုံးညာကာရစိတ်ကြီးနဲ့တောင်းကြောင်းတောင်းကြောင်းကိုသွားပြီးအထုတ်ပါဆိုပြီးတော့ဒီလိုညွှန်ကြားပေးလိုက်ညွှန်ကြားတဲ့အပိုင်းမှာလည်းထိုင်တဲ့အရိယာဘုရားသမာဓိဖြစ်တဲ့အပိုင်းမှာအကောင်းဆုံးအရိယာဘုရားဖြစ်တဲ့အတွက်မြတ်စွာဘုရားကထိုင်တဲ့အရိယာဘုရားကိုစံနမူနာထားပြီးတော့ဟောပေးပါတယ်ထိုင်တဲ့အချိန်ကမှအထက်ပိုင်းဖြစ်တဲ့ခန္ဓာကိုယ်ကိုခပ်ဖြောင်းမြောင်ထားပါဘာကြောင့်လဲခါမှာအယိုးအစစ်တွေရှိတော့ဒီအယိုးအစစ်တွေကကိုင်းနေမယ်ဆိုရင်အစစ်တစ်ခုနဲ့အစစ်တစ်ခုကြာတဲ့အခါကြိတ်လိုက်ရင်နာကျင်တဲ့ဝေဒနာတွေကပေါ်လာတယ်။ထိုနာကျင်တဲ့ဝေဒနာတွေကခဏခဏပေါ်နေပြီဆိုလို့ရှိရင်သမာဓိရဲ့အနှောက်အယှက်ဖြစ်တဲ့အတွက်စိတ်ကြည်ကြည်မှုသမာဓိကိုမရနိုင်ဘူး။ဒါကြောင့်အယိုးအစစ်တွေကတစ်ခုနဲ့တစ်ခုမကြိတ်မိအောင်တဲ့တဲ့ဖြုံပြောင်းထားလိုက်ရင်အယုတ်တစ်ခုရဲ့အချုံကအယုတ်တစ်ခုရဲ့အခွက်ချက်ကိုသွားပြီးပုံစံမှန်ကြနေတဲ့အတွက်နာကျင်တဲ့ဝေဒနာတွေခဏခဏတော့မဖြစ်ဘူးကြာရင်တော့ဖြစ်ခြင်းဖြစ်မယ်ပေါ့နော်ခဏခဏတော့မဖြစ်နိုင်ဘူးဒါကြောင့်မြတ်စွာဘုရားကခန္ဓာကိုယ်ကိုဖြောင်းမြောင်းထားပြီးထိုင်ဖို့ညွှန်ကြားပေးတယ်နောက်တစ်ခုပရိမုခံတတေဥပထပိတဝါကမ္မထံသို့ရှင်းရှုစိတ်ကိုကတ်ထားပါစိတ်ကအိမ်ဘက်ကိုလှည့်ထားရမလားကမ္မထအာယုံပေါ်လှည့်ထားရမလားလို့မေးရင်ကမ္မထအာယုံပုဂ္ဂိုလ်ကိုအာယုံဘက်ကိုလှည့်ထားပါယသောရိယဘက်ကိုလည်းလှည့်မထားပါနဲ့ယာဟုလဘက်ကိုလည်းလှည့်မထားပါနဲ့ရွှေအိုးကြီးလေးလုံးဘက်ကိုလည်းလှည့်မထားပါနဲ့တိတ္တရဲမှာထားခဲ့တဲ့ပစ္စည်းတွေဘက်လည်းစိတ်ကိုလှည့်မထားပါနဲ့လို့ဒီလိုပြောတာနော်အဲဒီလိုကမ္မထအာယုံဘက်ကိုရှင်းရှုထားပြီးတော့မလုပ်ရမလဲသောတတဝအတ္တတိတတဝပတ္တတိသောထိုယောဂဝဆရာပုဂ္ဂိုလ်သည်တတဝတတိရှိသည်ဖြစ်ပေသလျှင်အတ္တတိဝင်တလင်ကိုဖြစ်စေ၏တတဝတတိရှိသည်ဖြစ်ပေသလျှင်ပတ္တတိထွက်တလင်ကိုဖြစ်စေ၏တတိရှိလျက်တလင်ဝင်တလင်ကိုဖြစ်အောင်ကျင့်ပါတတိရှိလျက်တလင်ထွက်တလင်ကိုဖြစ်အောင်ကျင့်ပါတတိယအောင်ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်တပည့်တော်ကျင့်ရမလဲလို့မေးဆရာရှိတဲ့အတွက်မြတ်စွာဘုရားက၄ခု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 စီ၄ခုစီ၄ခုစီ၄ခုစီတွဲပြီးတော့စရုပ်က၄ခုနဲ့16မျိုးသောအချင်းဟာတွေကိုဟောထားပါတယ်နော်အဲဒီ16မျိုးသောအချင်းဟာတွေကနံပါတ်1စရုပ်ကဘာလဲ
Digawa atatanto diga atatami di basana di digawa patatanto diga patatami di basana di kakak nampati nyongjaja papiora le digawa shizwan muli atatanto wendele gopshise kati shito diga shizwa atatami di wendele gopshise yihuyue basana di gokwe piapya di ii อันเดชุราชีนิยินชีเรลุกุกะเปียเปียติบาดีกาวาดีกาวาชีซามุลิปะตะตันโตถั่วเตลิโกผิเสติชีโตดีกาชีซวาปะตะตะมิติถั่วเตลิโกผิเสอิหุเยปะสานาดีกวะกะเปียเปียติอิชีเรถั่วเตโกผิเสยินเลชีเรถั่วเตโกผิเสเรลุกุกะเปียเปียติบาเนาะถ้ากะนัมเบตติอุสุเวชีรากูติยา ဝင်လေကရှိတယ်ဆိုရင်လည်းရှိတာကိုသိရမယ်ထွက်လေကဝင်ထွက်လေကရှိတယ်ဆိုရင်လည်းရှိတာကိုသိရမယ်အရှိကိုသိရမယ်အရှိဆိုတာကဘာအရှိလဲလို့မေးတော့ဝိသုဏိမေအထင်ကရာဆရာတော်ကအဒ္ဒနာဝေဒနာဆိုပြီးဖွင့်တယ်ဒီအဒ္ဒနာဝေဒနာဆိုတဲ့စကလုံးကိုဝိသုဏိမေကမဟာဒီကံဆရာတော်ကကလဒ္ဒနာဝေဒနာဆိုပြီးဒီလိုဖွင့်ထားပါတယ်အချိန်ခတ်ကြကြဖြစ်နေတာကိုရှိတယ်လို့ခေါ်ပါတယ် ဒီနည်းပြောရင်တော့အသက်ရှင်နေတာကိုဆိုလိုပါတယ်အသက်ရှင်နေရင်လည်းနေတဲ့အတိုင်းသိပါလို့ဒီလိုဆိုလို့တယ်နောက်တစ်ခုကရတ္တံဝါအတ္တတံတောရတ္တံအတ္တတမိတိပသနာတိရတ္တံဝါပတ္တတံတောရတ္တံပတ္တတမိတိပသနာတိရတ္တံဝါဒုဇံမူလီအတ္တတံတောဝင်သက်လေးကိုဖြစ်စေခဲ့သည်ရှိသောရတ္တံတောသောအတ္တတမိတိဝင်သက်လေးကိုဖြစ်စေ၏ဟုရွေပသနာတိကွယ်ကွယ်ပြားပြားသည်၏ ရတ္တံဝါဒုဇံမူလီပတ္တတံတောထွက်တယ်ကိုဖြစ်စေသည်ရှိသောရတ္တံတောသောပတ္တတမိတိထွက်တယ်ကိုဖြစ်စေ၏ဟုရွေပသနာတိကွယ်ကွယ်ပြားပြားသည်၏အသက်ရှူနှေးတာကိုတွေ့တယ်လို့ခေါ်ပါတယ်အသက်ရှူတွေ့ခဲ့ရင်လည်းတွေ့တဲ့အတိုင်းသိပါနှေးခဲ့ရင်လည်းနှေးတဲ့အတိုင်းသိနေပါဒီတော့ဝင်လေကတွေ့ရင်ထွက်လေလည်းတွေ့ရင်တွေ့တဲ့အတိုင်းသိပါလို့ဆိုလိုတယ်ဒါကနံပါတ် 2 ညွန်ကြက်နံပါတ်3ကြတော့သဗ္ဗကာယပရိသံဝေတိအတ္တသိတ္တမိတိတခေတိသဗ္ဗကာယပရိသံဝေတိပတ္တသိတ္တမိတိတခေတိသဗ္ဗကာယပရိသံဝေတိဝင်သက်လေဤအစလည်းအဆုံးအကုန်လုံးကိုထင်းထင်းရှားရှားတည်တည်ဖြစ်ွေအတ္တသိတ္တမိဝင်သက်လေကိုဖြစ်စေရဣတိဤသောတခေတိခြင်းဤ ဝင်သက်လေထွက်သက်လေရဲ့အစလည်းအဆုံးအကုန်လုံးကိုထင်းထင်းရှားရှားသိအောင်ကျင့်ပါဆိုပြီးတော့ဒီလိုညွှန်ကြားလိုက်ညွှန်ကြားလိုက်တော့နောက်နံပါတ်လေးညွှန်ကြားချက်ကဘာလဲပတ္တံဗယံကာယသင်္ခါရအတ္တသိတ္တမိတိတိခေတိပတ္တံဗယံကာယသင်္ခါရပတ္တသိတ္တမိတိတိခေတိကာယသင်္ခါရယုံရင်ကြံတန်တဲ့ကာယသင်္ခါရတရားကို ပတ္တံဗျံပတ္တံဗျံတော်ငိမ့်စေလျက်အတ္တသိတ္တမိဝင်သက်လေကိုဖြစ်စေရဣတိဤသောတခေတိခြင်းဤကာယသင်္ခါရယုံရင်ကြံတတ်တဲ့ကာယသင်္ခါရတရားကိုပတ္တံဗျံပတ္တံဗျံတော်ငိမ့်စေလျက်ပတ္တံသိတ္တမိထွက်တဲ့လေကိုဖြစ်စေရဣတိဤသောတခေတိခြင်းဤဝင်လေထွက်လေကကြံတတ်နေရင်ကြံတတ်နေတဲ့ဒီဝင်လေထွက်လေကိုသိဝိသောအောင်ခြင်းမှာဒီနေရာမှာကာယသင်္ခါရဆိုတာကတော့ဝင်သက်လေထွက်သက်လေကိုပဲကာယသင်္ခါရလို့ခ
ါရအကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်နေတဲ့ယုံတရားအစုပုံပဲရှိပါတယ်။အဲဒီယုံတရားအစုပုံကြီးကိုမိတွယ်ပြီးတော့မှဒီဝင်လေထွက်လေကဖြစ်ပေါ်လာတဲ့အတွက်ယုံတရားတွေကပြုပြင်ပေးလို့ဖြစ်ရတဲ့တရားဖြစ်ခြင်းကြောင့်သူ့ကိုကာယသင်္ခါရကာယကယုံတရားသင်္ခါရကပြုပြင်လို့ဖြစ်ပေါ်လာတဲ့တရားကာယခေါ်တဲ့ယုံတရားတွေကပြုပြင်ပေးလို့ဖြစ်ပေါ်လာရတဲ့တရားဖြစ်ခြင်းကြောင့်ဒီဝင်လေထွက်လေကိုကာယသင်္ခါရလို့ခေါ်ပါတယ်။ဒီပရမသတ္တကမှမြတ်စွာဘုရားကပေါင်းလိုက်တော့အစဉ်ဘယ်နှစ်စဉ်ဟောထားလဲ40။နံပါတ်1ကအရှင်၊နံပါတ်2ကအတုး၊နံပါတ်3ကအစလည်းအဆုံးအကုန်လုံး။နံပါတ်4ကငြိမ်အောင်ငြိမ်အောင်ကျင့်ခြင်းဆိုပြီးတော့ကျင့်စဉ်၄ချက်သတ်မှတ်ပေးထားပါတယ်။အဲ့ဒါရှင်ဘုံဤစနစ်ကိုမြတ်စွာဘုရားကသင်ပေးထားခြင်းဖြစ်ပါတယ်။ဒါတော့ဒီကျင့်စဉ်လေးကိုမှဝင်လေထွက်လေကိုဘယ်နေရာကနေစောင့်ပြီးကြည့်ရမလဲလို့မေးတော့ဘုဒ္ဓဘုဒ္ဓကတိပါဏတတိယထပ္ပိတဝဘာဝန္တသေးဝဘာဝနာတံပိစတိ
Buddha, Buddha, Gandhi, Winnie, Twinnie, Titi, Gaudi, Nia, Night. The day in the Ningo to be the water, but when that day was Bamya, I told Nida, Bogo, Yana, Night, Nalia. Bhavana, Anabana, the Dizamadi, Bhavana, the Zambes, the DBZ, Bison, Tambe, E. Winnie, Twinnie, Timu, Tinsa, and Yama, the Diga, Bishuva, Anabana, the Dizamadi, Bhavana, the DBZ, Bison, Tane, Dido. Nadibya, though a tet no can so be a tagradimaga, Nadigaga, Muka, Nimeda, so be a Nea Namio Pobia Tavare. Nakon she need a bogo regard, Nadibya, my willy toilet tea, Tinsar, and Nakon do need a bogo jarro, a tet no can, my willy toilet tea, Tinsar. Mimi got a that shujiba, no? A that shujin and Jigama, Nadibya, my willy toilet timu, Tinsar, Nadibya, a tet no gamma, willy toilet timu, Tinsar, a tet no kanga, and some video, willy toilet go, the deep got me shujiba. Hello, Shumle, willy toilet deliver shujiba. Should I say Nyan Pira Babe? Sega, Manya Musulogino, Balomle, Tagradim Yagara, Yedred, Nilego, Adon Piva, so Biro, Hilo, Tempetare, Grana Nilo, Covare. Will it dwell in Nakubango, will it dwell in Ne, will it dwell in Don Lenga, Chow, Con, Shilo, Tijudaji. Hilo, you dwell in there by my Degane, Shaking, as it be, Bema, Matrizia, so be single, didn't tell Biro, Hilo, you do be. The said dealer, you don't hang and God dealer, you don't hang out, and all lemon in it, the said dealer, but go on it, he wrote up my chip, Peter. The said dealer, Boga, you did turn down the city, got your contact, not a Boga, you let Jimmy on and Yaman, how to come and show near it at the sick, Beman Peter, the money, show jet cat. Tanjo, Nana, the said, I drink jet near my young name, but who never ship my yap is for jazz, no? Any little dig on your shit, you don't like it, a bite ma. Nothing need dig on your shit, Edwin Begoma, but was the yellow dealer sickly didn't have you, you don't be a party. You don't like your bow and I think of Willie Twilly, I don't have Yay Gobbins, so you end up. And there's no tone, Yay them who the money go, deny, sadly, Yay only Jim Beer. Now you wait your daughter, I long, Yay Lavi, so you know, you don't need what look me on. My you met to a friend, Willie Twilly, a bomb, bow and I think when you're on Kajiba. Kalilo Omi Mu Yami, Nayuwa Jojo, the Nayla, Yayla Visalogina, Edima, Managa, a she good deal on Josiah, a two good deal, Josiah. Azale as a Gonongo, Tinja deal, Josiah. A she and do Azale as on Didongo, Tagrajim Yaga, Numandana, Nilo, Dilo Tama, Betava. When it really go ascend as a assembly, yet says that Ni on Shuba don't that Nisanilo, Kovare. You know, and there's you, Snail, she needed so you let a sassa and Gonot in Shasha the Oshuba. And there's you, Mianlo, don't need a Beni Agan is on Shubble. Timu Tinja needed Nadibia Tomo, ten no Kangan is on that Shuba. Any Niagoro machine. Any gun is up, you willing to go, she let she read a sassa dojo the on Dole, Dore, a sassa dojo the on Shuba. I know you like the Mariga, the night and I love it. Didn't love you, so you know, the matter of Leo, Willie Twilly, the thing with what that party. But then with the Musolosian, let them with the army so that you had Jeffy, you Willie Twilly go safely, shooting like a yay, Lega, thing with Bobby. They went by the Chinkama Balua, the lay. And there's you, Nilo. She needed a solution, let them with it to she that Lily go as a son touch of the young Shuba. And there's you, Mianlo, don't need it so you let. Go don't need it. Lego Azazon. Don't need it. Then with it, Lego Azazon touch on the Oshuniba. I didn't catch that lazy lonely to call him Shepard. She said, Dodo, then we need it. Lego Azazon touch on the Oshulaido. The bad of Shepard. Anything going on, Bowen, I think that Lilinet, the bad of Shepard, can he get? God, Bobby, the Logie, can I go deep job for that day? Can I go to the college? Will it really net a disagreement? Janet at the Arab book on anything come out? Can I go like a machine? Can I go to Manarajan? I get a boy and get a like machine. May that tell it, the Mariga Agon Lion Alo made to a valley. Will it really net Lilin at a disagreement? The Lara Pibi Nakuga to cook great though, bones and pit Bobby, me, maybe sick of Maslodo, so you told the Mariga sell it to Doya.
အဲ့ဒီလိုထူထောင်လိုက်တဲ့အချိန်ကမှဒီသမာဓိကတဏှာယေထဏာယီလောက်အထိညီဝလာပြီဆိုလို့ရှိရင်တော့မိဂိုရောင်လို့နမိတ်ကလေးစဖို့ထပ်ပါတယ်။ဘောဇမာတိနမိတ်ကမခိုင်ခန့်တတ်တဲ့သဘောတော့ရှိတယ်။ဒါပေမဲ့လို့ဝင်လေထွက်လေအာယုံမှာပဲဘာဝနာစိတ်ကညီအောင်ကတ်တာဒီအယောင်အစင်းကိုမကြည့်။ဝင်လေထွက်လေမှာပဲညီအောင်ကတ်ထားလိုက်လို့ရှိရင်နောက်တော့ဒီမိဂိုရောင်လေးကနေပြီးတော့ဝါခွန်းဆိုင်လို့
ကောင်းရင်တော့ဒီနေတတ်ပါလေ။အဲဒီတော့ဒီလာတဲ့အချိန်ခါမှာဘာဝနာစိတ်ကဒီဝင်လေထွက်လေကိုရှုနေရကနေပြီးတော့နမိတ်ဘက်ကိုပြောင်းပြီးကတ်သွားတတ်တယ်။နမိတ်နဲ့လင်းနဲ့တသားတည်းဖြစ်ပြီးလင်းဒီပင်နမိတ်နမိတ်ဒီပင်လင်းဖြစ်ပြီးဆိုရင်တော့ထိုအဖြူရောနမိတ်ဝါပန်းဆိုင်ကဲ့သို့ဖြူနေတဲ့နမိတ်ပေါ်မှာဘာဝနာစိတ်ကိုညီမဆော့ကတ်ပြီးထားလိုက်။နမိတ်ကိုရှုနေတဲ့အပိုင်းမှာလင်းကိုပြန်ပြန်တော့မကြည့်နဲ့။လေကိုပြန်ကြည့်ရင်တမာတိကအာယုနှစ်ခုဖြစ်နေတဲ့အတွက်တမာတိမဆူးရှတတ်တဲ့သဘောတော့ရှိတယ်။အဲဒီအချိန်ကမှတခြားအယောင်တွေလည်းပေါ်တတ်ပါတယ်။ဒါပေမဲ့အယောင်ကနှလုံးမသွင်းပါနဲ့။ဝင်လေထွက်လေကိုသာဆူးဆိုင်ပြီးရှုပါအကရေခုနကပြောခဲ့သလိုဝါခွန်းစိန်လိုဖြူလိုက်ရင်တော့ဥက္ကနမိတ်လိုခေါ်တယ်။မိကိုယောင်ခဲ့တော့ညစ်တတ်တဲ့အယောင်အလေးပေါ်နေတာနှာခေါင်းထဲကထွက်ထွက်နေတာကိုမြင်ပြီးဆိုရင်တော့ဒါကပရိက္ခမနမိတ်လိုခေါ်ပါတယ်။ပရိက္ခမနမိတ်ကနေပြီးတော့တမာတိရင့်ကျက်လာတဲ့အခါဝါခွန်းဆိုင်လိုဖြူလာတဲ့ဥက္ကနမိတ်အသွင်ပြောင်းသွားတတ်တယ်။အဲဒီနမိတ်မှာဘာဝနာစိတ်ကိုကတ်ထားလိုက်လို့တဏှိခဏိုင်းစသည်ဖြင့်ညီဝဆာကတ်ထားနိုင်ပြီးဆိုရင်တော့ဒီဝါခွန်းဆိုင်လိုဖြူနေတဲ့နမိတ်ဒီတောရှုကျဲတောက်ကြကဲကျဲကဲတို့ကျင်းလင်တော့ပါတဲ့အဆင့်ကူးသွားတယ်။ကျင်းလင်တော့ပါနေတဲ့ဒီနမိတ်ကိုတော့ပရိဘာကနမိတ်လို့ခေါ်ပါတယ်။ဒီမိဘကနမိတ်ကိုဘာဝနာစိတ်ကညောဆကပ်ပြီးစိုက်ရှုနေခဲ့ရင်ဒီနမိတ်ထဲမှာဘာဝနာစိတ်ကလေးကနစ်မြုပ်ပြီးသွားတတ်ပါတယ်။ဒီနစ်မြုပ်မှုကတဏှာ၊နှနာ၊စသည်ဖြင့်ငြိမ်ပြီးတည်နေပြီဆိုရင်တော့ဒီလိုနစ်မြုပ်မှုမျိုးကိုလေရီသရောဘုရားကတော့စိုက်စိုက်ဇူးဇူးအထူးမြဲမြံရှုအာတန်ဆန်းဟုခေါ်တယ်ဆိုပြီးတော့ဒီလိုသင်ပေးထားတယ်အယုံတခုကိုစသည်စုစုမြဲမြဲမြန်မြန်ခိုင်ခိုင်ကန့်ကန့်ရှုတတ်တဲ့အတွက်ကြောင့်ဒီလိုရှုနေတဲ့စိတ်ကိုဇန်စိတ်လို့ခေါ်ပါတယ်။အဲဒီဇန်ကိုလည်းပရမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်စသည်ဖြင့်ဇန်တွေက၄ပါးရှိပါတယ်။အာနာပါနကိုအခြေခံပြီးသရုတ်ဇန်အထိကုတဲ့နိုင်ပါတယ်။အကယ်၍ကုတဲ့ခြင်းတော့ဆရာသမားနဲ့စနစ်တကျလေ့လာပါနော်။ကုန်တယ်ပြီးလိုက်တဲ့အချိန်ခါကျတော့ဒီသမာဓိရပြီဆိုရင်ဒီသမာဓိကလင်းအောင်ကြီးတွေကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိတယ်။ဘယ်လိုလင်းအောင်ကြီးကိုဖြစ်စေနိုင်တယ်လို့မေးတော့ဒီရှုနေတဲ့ဒီသမထဘာဝသုဒ္ဓဇံသမာဓိကဲ့သို့သောသမထဘာဝနာစိတ်အလားတူပဲဝိပဿနာဘာဝနာစိတ်တွေသည်အလွန်ဆွမ်းအင်ပြီးဝနေတဲ့အလွန်အဆင့်မြင့်တဲ့ပဏိတ္တမောမြတ်တဲ့စိတ်တွေဖြစ်ပါတယ်ဒီမောမြတ်တဲ့စိတ်တွေကလည်းစိတ္တဆာယုတ်ကလကလေးတွေကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိနှလုံးအင်ကုန်မိတွေဖြစ်ပေါ်နေတဲ့စိတ်တဲစိတ်တဲဒီစိတ္တဇယုတ်ကလတေကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိပါတယ်။သို့တော့ဒီလိုသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့လိုမောမြတ်နေတဲ့စိတ်တွေကြောင့်ဖြစ်ပေါ်တဲ့စိတ္တဇယုတ်ကလတေကတော့ပဏိတစိတ္တဇယုတ်မောမြတ်နေစိတ္တဇယုတ်ဖြစ်တယ်။ဒီစိတ္တဇယုတ်တေကတကောလုံးအနှံပြားဖြစ်နေပါတယ်။ဖြစ်နေတော့ဒီစိတ္တဇယုတ်ကလတိုင်းမှာဝဏ္ဏတခေါ်တဲ့ယူပါယုံအယောင်စင်းလေးပါတယ်။ကလတ်အမုံတိုင်းအမုံတိုင်းမှာအယောင်လေးတွေရှိတော့ကလတ်တစ်ခုနဲ့တစ်ခုကအလွန်နိကဆောပုတ်ချုပ်ထိခဲ့ပြီးဖြစ်လိုက်တဲ့အခါအယောင်ကြီးနေကဆက်သွားတော့တစ်ဆက်ချင်းလို့ထင်ရတယ်အလင်းရောင်ခေါ်လာတယ်။ဒကာတိစိတ္တကလတ်တိုင်းမှာတိသောတာဘာပြန်တော့ဒီတိသောတာကလည်းစင်ကယုတ်ကလအတ္တတိတေကိုဖြစ်စေပြန်တဲ့ဥရဇယုတ်တိလို့ခေါ်တယ်။အဲ့ဒီဥရဇယုတ်တိကြတော့ကိုရင်းဣဇ္ဇတရဏမကဗိဓာအတိပြန်သွားတယ်။ဗိဓာတိပြန်တဲ့အပိုင်းမှာညာအနုဘောရှုနေတဲ့ညာကအနုဘောကြည့်ကြည့်တယ်လို့ပြန်နှံ့ထွက်သွားတယ်အဝိတိပြန်ဝဉ္ဇဉ်ပัจจယသေမေနအလုံးလင်းနေတတ်ပါတယ်ဒီအလင်းရောင်ကိုခွန်ကြီးတို့အင်ကုတ်တို့ပါဠိတော်စရုပ်ကနိပတ်မှမြတ်စွာဘုရားကညာနာလောကညာအလင်းရောင်ဆိုပြီးတော့ပညာဘာသာပညာအလင်းရောင်ဆိုပြီးတော့ဒီလိုဟောထားပါတယ်ဒီပညာသမအာဘာနတ္တိပညာအယောင်လင်းနေတူတဲ့အယောင်လင်းမြည်တိမရှိဘူးဘာကြောင့်လဲဒီအယောင်လင်းကအလွန်သိမ့်မွေ့နေတဲ့ပရမနုမြုခသိငယ်နေတဲ့ကလအမှုန်လေးတွေကိုတော့လည်းမြင်နိုင်တဲ့သောအားရှိတယ်ဒီကလအမုံတစ်ခွတစ်ခုမှတည်ရှိနေတဲ့ပထမယာဘောတိသောဝါယောအစဉ်အနတ်အယတာဩဇာအစရှိတဲ့ပရမတ္ထတတ္တလိပြည်ကိုလည်းလှမ်းကြည့်မြင်နိုင်တဲ့အစွမ်းအားရှိတယ်။ဒီအလင်းရောင်အကူညီနဲ့ဒီရုပ်ရှင်နန္ဒီကိုရှုရမှာဖြစ်ပါတယ်နော်။ဒီတော့ယောဂီပုဂ္ဂိုလ်ကဝိပဿနာကုကျင်တဲ့ဆိုရင်ယုတ်ကမ္မထံကနေစသိသိတဲ့နိစ္စနိကတစ်ခုနံကမ္မထံကနေစသိသိတဲ့နိစ္စနိကတစ်ခုဆိုပြီးနှစ်ခုရှိတဲ့အနှစ်ကမိမိတိတ်နေတဲ့နိစ္စနိကကိုကူးနိုင်ပါတယ်။အကယ်၍
ယောဂမထံကနေစပြီးတော့ဝိပဿနာကိုကျင့်နေဆိုရင်ထောပုဂ္ဂိုလ်ဒီဘာလို့ရမလဲရှင်းစွာအာနာပါနကိုခုနကပြောခဲ့တဲ့အတိုင်းထိုင်တိုင်းထိုင်တိုင်းအစဉ်အတိုင်းကျင့်ရပါလေအစဉ်တိုင်းကျင့်နိုင်တဲ့သရုတ်သံတမာတိအတိဆိုင်ပြီးအလင်းရောင်တွေကသိအားကောင်းလာပြီဆိုရင်အာနာပါနကိုမရှုတော့ဘဲနဲ့ခန္ဓာကိုယ်မှာဓာလီဘာပြန်ပြီးစပြီးရှုရတယ်ဓာကြီးလေးပါးကဘာတွေလဲပထဝီဓာတ်အာဘောဓာတ်ဒီသောတာဝါယောတာဓာတ်ကြီးလေးပါ။ဘာဖြစ်လို့ဒီဓာတ်ကြီးလေးပါဆက်ဆရှိရတယ်လို့မေးတော့ဘုန်းကြီးတို့ဒီသမထဘိမ္မာကမ္မထံ40ရှိတယ်။သို့သောဝိပဿနာဘိမ္မာရောက်လာပြီဆိုရင်ယုတ်ကမ္မထံနကမ္မထံဆိုပြီးကမ္မထံက2မျိုးပဲရှိပါလေ။ဒီကမ္မထံ2မျိုးရှိတဲ့အတက်ကယုတ်ကမ္မထံကိုဘုရားရှင်ဟောပြီဆိုရင်ဘုရားဖယ်လို့ဟောတယ်။တထဘဂဝါရူပကမ္မထံံကထင်တော်တိခေပါမနတိကာရဝတိနာဝဝိထရမနတိကာရဝတိနာဝသတုတတောဝဝဌာဏကထေတိတထထိုယုတ်ကမ္မထနာကမ္မထနှမျိုးတို့တွင်ဘဂဝါမြတ်စွာဘုရားသည်ရူပကမ္မထနာယုတ်ကမ္မထကိုကထင်တော်ဟောကြားပြသအဆုံးဆုံးမတော်မူသည်ရှိသောသင်္ခေပမနာတိကာရဝတိနာဝအကျဉ်နှလုံးသွင်းဤအစွမ်းအဖြစ်တော်၎င်းဝိထာရမနာတိကာရဝတိနာဝအကျဉ်နှလုံးသွင်းဤအစွမ်းအဖြစ်တော်၎င်းသတုတတဝဝဌာဏသတုတတဝဝဌာကမ္မထကိုကထေတိဟောကြားတော်မူမြတ်ဓမ္မတာဖြစ်ပေ၏ယုတ်ကမထနကမထနှမျိုးရှိတဲ့အတက်ကဘုရားရှင်သည်ယုတ်ကမထကိုဟောတော်မူတဲ့အချိန်ခါမှာအကျဉ်းနည်းဖြင့်တော်လကောအကျဉ်းနည်းဖြင့်တော်လကောသတ္တဓာတုဝဝထအမိရတဲ့ဓကမထကိုသာဟောကြားတော်မူမြတ်ဓမ္မတာဖြစ်တယ်။ဒီတော့ဒကမကြီးတွေဒကာကြီးတွေယုတ်ကမထကိုရှုခြင်းနဲ့ဆိုရင်ဘာကိုအစရှုရမလဲ။ဓာကြီးလေးပါးစရှု။အကျဉ်းနည်းကျရင်အကျဉ်းနည်းနဲ့ရှုအကျဉ်းနည်းကျရင်လည်းအကျဉ်းနည်းနဲ့ရှုပေါ့။ဒီတော့အကျဉ်းကြီးကဘာကိုအကျဉ်းကြီးခေါ်တယ်လဲဒီဘိုင်းလေးခေါင်းကြီးနည်းနည်းဟောမယ်နော်အကျဉ်းကြီးကိုမြတ်စွာဘုရားသည်နာမည်ကျော်ဖြစ်တဲ့မဟာသတိပ္ပဏ္ဍသုတ်ထာမှာဟောထားပါတယ်ဘယ်လိုဟောလဲဘုနာသပရံဘိကဝေဘိက္ခုအိမမေဝကာယယထတိတယထပနိဟိတံတထုသောပစ္ဆဝကတိအထိမသမင်ကာယေပထဝီဓာတုအဘောဓာတုတေဇောဓာတုဝါယောဓာတုတိဒါကမဟာသတိပ္ပဏ္ဍသုတ်ထာဓာတုမနတိကာရပပဘိုင်းမှာဓကမထအကျဉ်းကြီးရှုဘောပုံစနစ်ကိုမြတ်စွာဘုရားဟောထားတယ်။ဘယ်လိုဟောတယ်။ဘိက္ခဝေจิตတယတုကုဏ္ဏသပရံတော်တမျိုးသောကဘိက္ခုယောဂဝဆရာယဟန်တို့သည်ယထတိတံတိမြတိုင်းသောယတပနိတံထာမြတိုင်းသောဣမမေဝကာယဤရူပကာယကြီးကိုပင်လျင်ဣမသမိကာယဤရူပကာယကြီး၌ပထဝီဓာတုပထဝီဓာတိအဘောဓာတုအဘောဓာတိတိသောဓာတုတိသောဓာတိဝါယောဓာတုဝါယောဓာတိအဋ္ဌိရှိဣတိဤသောလျှင်ဓာတုသောဓာတဘောအဖြစ်ပစ္ဆဝံခတိအတိအတိတလုံးစီတလုံးစီစဉ္ဉ္သုံးသာရှုပွား၍နေလေ၏ဒီလိုဖျားဟောတယ်ဒီတော့ဓာတ်ဘယ်နှပါးရှုရမလဲဓာတ်၄ပါးပထဝီဓာအဘောဓာတိသောဓာဝါယောဓာအဲ့ဒီဓာတ်ကြီးလေးပါးကိုတလုံးစီတလုံးစီညာနဲ့မြင်အောင်ကြည့်ပြီးရှုပါဒီခန္ဓာကိုထိုင်ရင်ထိုင်တဲ့အတိုင်းရရင်ရတဲ့အတိုင်းအိရင်အိတဲ့အတိုင်းသွားရင်သွားတဲ့အတိုင်းဒီဓာတ်ကြီးလေးပါးကိုမြင်အောင်ရှုနေပါလို့ဒီလိုဖျားကတင်ပေးတယ်။တင်ပေးလိုက်တဲ့အချိန်ခါမှာတရားဓမ္မဘိက္ခုစသည်ဖြင့်နွားသားယောက်ျားဥပမာလေးနဲ့ဖျားကဟောထားပါတယ်။နွားသားယောက်ျားတို့သည်သောမုနွားကျွန့်ကျင်လိမ္မာနေတဲ့နွားသားယောက်ျားရဲ့တပည့်တူဦးသည်နွားကိုဖြစ်ပြီးတဲ့အချိန်ခါမှာအတတချအယုတ်တချဖြစ်ပြီးတော့လမ်းမလေးပြပေါင်းစုံတဲ့နေရာမှာရောက်နေတယ်လို့အလားတူပဲယဟန်တော်တစ်ပါးကဒီခန္ဓာကိုယ်ကြီးကိုဓာတ်ကြီးလေးပါအစုပုံအဖြစ်မြင်အောင်ရှုဖို့ဆိုပြီးတော့မြတ်စွာဘုရားကဟောထားတယ်။ဟောထားလိုက်တော့ဒီအထက်ကဆရာတော်မြတ်ကဒီဥပမာစကားရကဘာကိုဆိုလိုတယ်လို့မေးရင်နွားသားယောက်ျားအဖို့နွားကိုကျွေးမွေးတုပ်တင်တဲ့အခိုင်အပိုင်းမှာလဲနွားဆိုတဲ့အမှတ်တင်ညာရှိတယ်။နွားကိုတပ်ဖို့ရန်အတွက်သတ်မဲ့နေရာကိုဆွဲခေါ်သွားတဲ့အခါမှာလဲနွားဆိုတဲ့အမှတ်တင်ညာရှိတယ်။သတ်မဲ့ခြေတိုင်းမှာခြေထားတဲ့အခါလဲနွားဆိုတဲ့အမှတ်တင်ညာရှိတယ်။တားလိုက်တဲ့အခါမှာလဲနွားဆိုတဲ့အမှတ်တင်ညာရှိတယ်။တပ်ပြီးလို့အသေးကောင်ကြီးတွေ့တဲ့အချိန်ခါမှာလဲနွားဆိုတဲ့အမှတ်တင်ညာရှိတယ်။ဒါပေမဲ့ဒီနွားကိုဖြစ်ပြီးတော့အသားတစ်ချက်အယုတ်တစ်ချက်ဥရေသေးတွေတပုံးကြီးတပုံးကြီးပုံပြီးတော့လမ်းမလေးပြပေါင်းစုံတဲ့နေရာမှာသွားပြီးရောင်းလိုက်တဲ့အချိန်ကနွားဆိုတဲ့အမှတ်တင်ညာပြောက်ပြီးတော့နွားသားဆိုတဲ့အမှတ်တင်ညာထိုယောက်ျားရဲ့တန်တမှာဖြစ်ပေါ်လာတယ်။
လူတွေဒီငါ့ချီမှာနွားဝယ်တယ်လို့စိတ်ချမဖြစ်ဘူးနွားသားလာဝယ်နေတယ်လို့ပဲစိတ်ချဖြစ်တယ်ငါကလည်းနွားရောက်နေတာမဟုတ်ဘူးနွားသားကိုပဲရောက်နေတယ်ဆိုတဲ့စိတ်ဖြစ်တယ်အဲ့ဒီမုန်းတာအတဲမဲ့ယောဂဝါစရယဟန်တော်သည်တဲ့ဒီခန္ဓာကိုယ်ကြီးမှာတည်ရှိတဲ့ပထဝီဓာတ်အဘောဓာတ်ဒေသောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်ကြီးလေးပါးကိုရှုပ်ပါသုံးသပ်လိုက်တဲ့အပိုင်းမှာငါတို့ဘယောက်ျားမိမှာပုဂ္ဂိုလ်တ attva ဆိုတဲ့တတ္တတင်ညာတွေကြွားသွားရမယ်ယုတ်ပရမအစစ်ကိုသညာအမြင်ဆိုင်ရမယ်ကဏခေါ်တဲ့အတုံးခဲတွေအကုန်လုံးကြိုပွဲသွားရမယ်အစစ်စိတ်အမှန်မှကြွားသွားအောင်ရှုရမယ်ကဲဘယ်လိုရှုမလဲပထဝီဓာတ်ဆိုတာကမာကျန်လေးပျော်ချောပေါ့ဆိုပြီးတော့သဘောတရား၆ခုအဘောဓာတ်ကယောစီဖွယ်စီဆိုပြီးသဘောတရား၂ခုတိဇောဓာတ်ကပူအေးဆိုပြီးသဘောတရား၂ခုဝါယောဓာတ်ကထောက်ကန်တွန့်ကဆိုပြီးသဘောတရား၂ခုပေါင်းလိုက်တော့သဘောတရား၁၂ခုမာမှုတင်ရှားတဲ့တဏှာကဆိုပြီးမာရတဲ့သဘောကြမ်းမှုတင်ရှားတဲ့တဏှာကဆိုပြီးကြမ်းတဲ့သဘောလေးမှုတင်ရှားတဲ့တဏှာကဆိုပြီးလေးတဲ့သဘောပြောမှုတင်ရှားတဲ့တဏှာကဆိုပြီးပြောတဲ့သဘောကြမ်းမှုချောမှုတင်ရှားတဲ့တဏှာကဆိုပြီးချောတဲ့သဘောပေါမှုတင်ရှားတဲ့တဏှာကဆိုပြီးပေါတဲ့သဘောတွေကိုဒီကုလုံးမြင်အောင်ခြေသုံးခေါင်းဆုံးရှုရပါတယ်ပြီးပြီဆိုတော့မှပူမှုထင်ရှားတဲ့တဏှာကဆက်ပြီးပူတဲ့သဘောအင်းမှုထင်ရှားတဲ့တဏှာကဆက်ပြီးအေးတဲ့သဘောတစ်ခုလုံးမြင်အောင်ရှုထောက်ကံမှုထင်ရှားတဲ့တဏှာကဆက်ပြီးထောက်ကံတဲ့သဘောတွန်းကံမှုထင်ရှားတဲ့တဏှာကဆက်ပြီးတွန်းကံတဲ့သဘောတစ်ခုလုံးမြင်အောင်ရှုနမူနာလေးတစ်ခုပြောမယ်ကိုအသက်ရှုကြည့်ပါခေါင်းအလယ်လောက်မှာစိတ်ကိုကတ်ထားကြည့်အသက်ရှုသွင်းလိုက်ရင်တွန်းဝင်သွားတဲ့သဘောအသက်ရှုထုတ်လိုက်ရင်တွန်းနေတဲ့သဘောအဘောသားနဲ့အောက်သားကိုဖိကြည့်လိုက်ရင်တွန်းနေတဲ့သဘောဓာတိထင်ရှားတယ်။အဲဒီလိုတွန်းကံမှုထင်ရှားတဲ့တဏှာကဆက်ပြီးတွန်းတဲ့သဘောထောက်ကံမှုထင်ရှားတဲ့တဏှာကဆက်ပြီးထောက်ကံတဲ့သဘောတွေတကူလုံးမြင်အောင်ရှုရအောင်။မာကျန်လေးပြောချောဖို့ပူအေးထောက်တွန်းဆိုတဲ့ဒီသဘောတရား၁၀ခုကိုဉာဏ်နဲ့မှမြင်အောင်တစ်လုံးစီတစ်လုံးစီခြေသွန်းကောင်းဆုံးရှုနိုင်ရင်ထက်ကတက်ကရှုခရင်ဖွဲ့စည်းတဲ့သဘောပေါ်လာမယ်။တကူလုံးကိုကျိုးနဲ့စီးထားတယ်လို့တင်းကျပ်နေတဲ့သဘောတစ်ခုပေါ်လာမယ်။ဖွဲ့စည်းမှုထင်ရှားရင်သွားရင်တို့လိုရှာရင်တို့လိုရှာအလဲတို့လိုတဏှာကဆက်ပြီးတွေးယူနေတဲ့သဘောယူစီနေတဲ့သဘောထင်ရှားတဲ့တဏှာကဆက်ပြီးယူတဲ့သဘောကိုယူစီတဲ့သဘောကိုကြည့်လိုက်ရင်ဒီကုလုံးမှာသွေးတွေစီးဆင်းနေတဲ့ပုံစံအတိုင်းယူစီနေတဲ့သဘောတွေကိုမြင်နိုင်ပါတယ်ယူစီတဲ့သဘောဖွဲ့စည်းတဲ့သဘောကအဘောဓာတ်ပေါင်းလိုက်တော့ဓာတ်ကြီးလေးပါးစုံသွားပြီဆုံးသွားရင်မာကျန်လေးပြောချောဖို့ယုတ်စီဖွဲ့စီပွေးထောင်တော့ဆိုတဲ့ဒီဒေသနာတော်အစဉ်အတိုင်းချက်ခတ်တကရှုရှုလိုက်လို့ဓမီနည်းအတွင်းမှာဒီစနလုံးကိုနှစ်ခေါက်သုံးခေါက်လောက်ရှုနိုင်ပြီဆိုရင်တော့ဒီကုလုံးကိုအပေါ်ကနေစီးကြည့်တဲ့ပုံစံစနစ်ဖြင့်ခြုံကြည့်ရပါတယ်။အဲဒီလိုခြုံကြည့်လိုက်တဲ့အချိန်ကမှမာကျန်လေးပြောချောဖို့ယုတ်စီဖွဲ့စီပွေးထောင်တော့ဆိုတဲ့ဒီသဘောတရားစနစ်ခုကိုညံထဲမှာပြန်ကြည့်လို့လို့ပေါ်လာပြီဆိုရင်တော့မလုပ်ရမလဲ။မာကျန်လေးပြောချောမှုကိုကြည့်ပြီးပထဝီဓာတ်ယူစီဘွေစီကိုကြည့်ပြီးတော့အာဘောဓာတ်ပြိဋ္ဌိပိတိသောဓာတ်ထောက်တွန်းကိုကြည့်ပြီးဝါယောဓာတ်ဆိုပြီးလေးချက်ပြောင်းရှုရတယ်။အဲဒီလိုပြောင်းပြီးသမာဓိထွန်လိုက်တဲ့အချိန်ခါမှာဓာတ်ကြီးလေးပါအာယုန်၌ဘာဝနာစိတ်ကညီဝတ်စွာကပ်ပြီးကြီးနေပြီဆိုရင်တော့ဘာလို့ရတယ်လဲ။အဲဒီသမာဓိကိုခိုင်ကအောင်ဆက်လက်ပြီးထွန်ရတယ်။ထွန်လိုက်တဲ့အချိန်ခါမှာခန္ဓာကိုယ်ကြီးပျောက်ပြီးတော့ဓာတ်ကြီးလေးပါအစုပေါ်အတုံးလိုက်ကြီးတွေ့နေတတ်တယ်။အဲ့ဒီအတော့ခဲမှာတရှိတဲ့ဓာလိပါအပေါ်မှာပဲဘာဝနာစိတ်ကိုညီဝဆက်ကပ်ပြီးကြီးနီအောင်တမာတိကိုဆက်လက်ထူထောင်နိုင်ခဲ့ရင်ခန္ဓာကိုယ်ကြီးကမိကိုခဲ့တော့နော်အခိုးလေးကြီးအခိုးတုံးကြီးအသွင်ဖြစ်မြင်လာတတ်တယ်။အဲ့ဒီမိကိုခဲ့တော့အခိုးတုံးကြီးမှလည်းတရှိနေတဲ့ဓာလိပါကိုသာဆက်ပြီးသိသိနိုင်ခဲ့လို့တမာတိကိုဆက်လက်ထူထောင်နိုင်ခဲ့မယ်ဆိုရင်ဝါခွန်းဆိုင်လိုဖြူနေတဲ့အဖြူအတုံးခဲကြီးတွေ့လိမ့်မယ်။အဲ့ဒီအဖြူတုံးခဲကြီးမှလည်းတရှိတဲ့ဓာလိပါကိုဆက်လက်သိသိနိုင်ခဲ့ရင်သောရှုကျင်တော့ကြံကျင်ခဲ့သို့ကြည်လင်တော့ပနေတဲ့အကြည်ဓာတ်အတုံးခဲကြီးကိုသွားတွေ့ရေငယ်တုံးဖန်တုံးမှန်တုံးလိုကြည်နေတဲ့အကြည်တုံးခဲကြီးကိုသွားတွေ့အဲ့ဒီအကြည်တုံးခဲကြီးမှာတည်ရှိတဲ့ဓာလေးပါကိုသိသိပြီးတော့ဆက်လက်သမာဓိထရုံမှာဘာအကြည်တုံးခဲလဲလို့မေးတော့ခဏကဘုန်းကြီးပြောခဲ့တဲ့မျက်စိကြည်နာကြည်နှာခေါင်းကြည်ရှာကြည်ကိုကြည်ခေါ်တဲ့ဒီအကြည်ဓာတ်တွေကိုယုံလောကမှာမျက်ရှင်ကငါးမျိုးခွဲဟောထားပါတယ်အဲ့ဒီတည်းမှာကိုအကြည်တက်ကတော့တကောလုံးအနှံပြရှိတဲ့အတွက်ခဏခေါ်တဲ့အတုံးခဲမပြိုခင်တကောလုံးကိုခြုံကြည့်လိုက်လို့ရှိရင်ဖန်တုံးမှန်တုံးရေခဲတုံးလိုအကြည်အတုံးခဲလိုက်ကြည့်သွားတွေ့ခြင်းဖြစ်တယ်အဲ့ဒီအတုံးခဲကြီးမှာတည်ရှိတဲ့ဓလေးပါကိုဆက်လက်သိသိလိုက်တဲ့အခါဒီအကြည်အတုံးခဲတဲ့ကနေပြီးတော့အကြောင်းလေးတွေကတစ်ဖက်ဖြန့်နဲ့ဖြာထွက်လာတာတွေ့ပြီးအဲ့ဒီချိန်ကမှာအာကန္တခေါ်တဲ့အကြာအပေါက်ကလေးကိုမြင်အောင်အလင်းရောင်အကူကြီးဖြင့်ထိုးပြီးကြည့်လိုက်တဲ့အခါအာကန္တခေါ်တဲ့ယုတ်ကလတို့ရဲ့အကြောင်းဘောကိုတွေ့ပြီးဆိုသည်နှင့်တပြိုင်တည်းထဲယုတ်ကလကလေးတွေကိုစတွေ့ပြီးတွေ့လိုက်တဲ့အချိန်ကမှယုတ်ကလတစ်ခုတစ်ခုအမှ
ဘဒဝိဒအဘောဒတိသောဒဝါယောဒခေါ်တဲ့ဓာတ်ကြီးလေးပါးကိုစတင်သိစီရပါတယ်။ဒါဒီလိုဓာတ်ကြီးလေးပါးကိုသတိတန်ကြသိစီနိုင်ပြီဆိုရင်မျက်စိနာနာလျာကိုနှလုံးထောက်ထာနာလုံးမှာတည်ရှိနေတဲ့ယုတ်ကလတိုင်းမှာလှဲ့လည်ပြီးတော့ဓာတ်ကြီးလေးပါးကိုသိစီရ။ယုတ်ကလတွေကိုခွဲရန်ချလိုက်တဲ့အခြေကမှာကြည်တဲ့ယုတ်ကလမကြည်တဲ့ယုတ်ကလဆိုပြီးနှမျိုးရှိတယ်။ဒီနေ့ယုတ်ကလမှလည်းဓာလိဘမကြည်တဲ့ယုတ်ကလမှလည်းဓာလိဘဆက်လက်သိစီရအဲဒီလိုသိစီနိုင်ရင်ပရမတ္ထသစ္စာနယ်ဘက်ပရမတ်ဘက်ကိုဉာဏ်ဆက်ရောက်ပြီးဖြစ်ပါတယ်ရောက်စားပဲရှိသေးတယ်နော်အဲဒီမှာဆက်ပြီးတော့ကလတိုင်းကလတိုင်းမှာအယောင်လေးတွေရှိတယ်အနံ့လေးတွေရှိတယ်အရသာလေးတွေရှိတယ်အစီအစဉ်ဩဇာတက်ခေးတွေရှိပါတယ်အဲဒီအစဉ်အနံ့ရသာဩဇာအစရှိတဲ့ယုတ်ကလတွေကိုဥပါဒယုတ်လို့ခေါ်ပါတယ်ဓာကြီးလေးဘက်ကိုတော့ဘုဒ္ဓယုတ်လို့ခေါ်တယ်အဲ့ဒီဘုဒ္ဓယုတ်ဥပါယဓာယုတ်တွေကိုယုတ်ကလတဲ့ယုတ်ကလတိုင်းမှာဒွါရ6ပွားလုံးမှာလက်လက်ပြီးသိသိရသိသိလို့အောင်မြင်ပြီဆိုလို့ရှိရင်တော့ယုတ်ကမထအကျဉ်းကြီးဖြစ်ပါတယ်အဲ့ဒီကနေအကျဉ်းကြီးကိုကျင်နေဆိုရင်တော့သံမင်မွေးခြင်းခြင်းသက်လက်သက်သွားရင်အစရှိတဲ့32ကုဋတ္တ42ကုဋတ္တအစုပုံတွေမှာလဲဓာကြီးလေးပါးကိုမြင်အောင်သိသိလိုက်ရင်ကလအမှုန်လေးတွေတွေ့ပြီးအဲ့ဒီကလတွေဓာခွဲပြီးတော့ကလတိုင်းကလတိုင်းမှာတည်ရှိနေတဲ့ပထဝီအာဘောတိသောဝါယောအစိဏယတာဩဇာအစရှိတဲ့ဘူရိယဥပဒါယုတ်တိကိုဆက်လက်ပြီးသိကြရပါတယ်။အသေးစိတ်ရှုခက်ကတော့ဆရာသမားနဲ့ချင်းကပြီးလိလမတက်တဲ့နဲ့နားလည်မဲ့သဘောရှိပါတယ်နော်။အဲဒီလိုဒွါရ6ပန်းနဲ့42ကုဋတ္တမှာရှိတဲ့ယုတ်တရားတွေကိုသိကြည့်ပြီးလို့အောင်မြင်ပြီးဆိုလို့ရှိရင်တော့မလိုရတဲ့။တာရူပံအာရမဏကတဝဥပ္ပန္နဝေနာတင်ညာတင်္ခါရဝိညာဉ်နေစဣဒံအရူပံဒီပရိစ္ဆေဋ္ဌောဝအနိစ္စတိတောပတ္တိစသည်ဖြင့်အထသလိနီအထကရာကညွှန်ကြားထားတဲ့အတိုင်းဒီယုတ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်လာတဲ့ဝိညာဉ်တညာသင်္ခါရဝိညာဉ်ခေါ်တဲ့အနန္တရားတွေကိုလည်းဆက်လက်သိသိရပါတယ်။မင်းကြီးဘုံစနစ်ကတော့ဆရာသမားများနဲ့ချင်းကပ်ပြီးတော့ပဲနေလာပါနော်။အဲဒီလိုယုတ်တဲ့နန္ဒီကိုသိသိပြီးယုတ်တရားတွေကရုပ်ခန္ဓာနန္ဒီတွေကဝေဒနာတဘုံတညာတဘုံသင်္ခါရတဘုံဝိညာဉ်တဘုံပုံလိုက်လို့ရှိရင်နာခန္ဓာလေးပါပုံလိုက်တော့ခန္ဓာဘယ်နှပါးဖြစ်သွားလဲခန္ဓာ5ပါးအဲ့ဒီခန္ဓာ၅ပါးယုံနာတရားတွေကိုပဲ12ပုံထပ်ပြီးပုံလိုက်လို့ရှိရင်အာရဏ12ပါးဖြစ်ပြီးအဲ့ဒီလိုယုံနေနန္ဒီကိုအဲ့ဒီလိုစနစ်တိုင်းကျသိသိပြီးတဲ့ပုဂ္ဂိုလ်ကနောက်တစ်ဆင့်တက်ပြီးတော့မလုပ်ရမလဲနော်နောက်တစ်ဆင့်တက်ပြီးလုပ်ရမယ့်လုပ်ငန်းခွင်နဲ့ပတ်သက်လို့မြတ်စွာဘုရားကတတိပဌာန်ဒေသနာတော်မှာဘယ်လိုဟောထားလဲဤတိအဇတံဤတိအဇတဝါကာယေကာယ ानु ပတိဝိဟရတိဗိဓဝါကာယေကာယ ानु ပတိဝိဟရတိအဇတဗိဓဝါကာယေကာယ ानु ပတိဝိဟရတိအဇတမှာလဲယုတ်တရားနန္တရားတွေကိုသိသိပါဗိဓမှာလဲယုတ်တရားနန္တရားတွေကိုသိသိပါဆိုပြီးတော့ဒီလိုဆက်လက်ပြီးခေါ်ထားတယ်အဇတဗိဓနှစ်မျိုးလုံးမှာလဲယုတ်တိနန္တရားကိုတက္ကတက္ကသိသိပါလို့ဒီလိုဟောထားတယ်ကဲအဇတကောဗိဓကောယုတ်တိနန္တိသိသိပြီဆိုရင်နောက်တစ်ဆင့်တက်ပြီးတော့မလုပ်ရမလဲသမုဒိယဓမ္မနုပါတိဝါကာယတမေဝိဟရတိဝယဓမ္မနုပါတိဝါကာယတမေဝိဟရတိသမုဒိယဝယဓမ္မနုပါတိဝါကာယတမေဝိဟရတိကာယတမေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမန်ထက်ထရှုသည်ဖြစ်ပေမူလီဝိဟရတိနေလေ၏ကာယတမေကာယ၌ဝါရူပကာယနာမကာယ၌ဝရဓမ္မနုပါတိဝပြင်ကြောင်းသဘောနှင့်ပြင်ချင်းသဘောကိုဝါချုပ်ကြောင်းသဘောနှင့်ချုပ်ချင်းသဘောကိုအဖမန်ထက်ထရှုသည်ဖြစ်ပေမူလီဝိဟရတိနေလေ၏ကာယတမိကာယ၌ဝါရူပကာယနာမကာယ၌သမုဒိယဝရဓမ္မနုပါတိဝဖြစ်ကြောင်းသဘောနှင့်ပြင်ချင်းသဘောချုပ်ကြောင်းသဘောနှင့်ချုပ်ချင်းသဘောကိုအဖမန်ထက်ထရှုသည်ဖြစ်ပေမူလီဝိဟရတိနေလေ၏ဒီလိုဟောထားဒီဘိန်းကတော့ပြည့်စရာဘိန်းကညာသမထနာညာဥရိယပြညာဆိုတဲ့ဒီညာသုံးပါးကိုစုပေါင်းပြီးမြတ်စွာဘုရားဟောကြားထားတော်မူခြင်းဖြစ်ပါတယ်။ဒါတော့ဒီပြည့်စုံပရိကညာသရကဝိနကယုတ်တိနန္ဒီကိုဣဇ္ဇဒဗိဒ္ဓနှစ်ဌာနမှာသိသိပြီးတဲ့ပုဂ္ဂိုလ်ကဒီယုတ်တရားနန္ဒီရတ္တိကိုဒီဘာကြောင့်ဖြစ်နေသလဲဆိုတဲ့အကြောင်းတရားတွေကိုတစ်ဆင့်တက်ပြီးရှင်းပြရအဲဒီလိုအကြောင်းတရားတွေကိုတစ်ဆင့်တက်ပြီးရှင်းပြတဲ့အပိုင်းမှာရှားပေပုံနည်းစနစ်နဲ့ပတ်သက်ပြီးမြတ်စွာဘုရားလင်းဤဟောထားပါတယ်ပရိသမီရာမဲ့ပါဠိတော်ကြီးမှာလာတဲ့နီးနဲ့ပေါင်းလိုက်တော့၅နီးဖြစ်ပါတယ်အဲဒီ၅နီးတဲကအခုလက်ရှိမိမိတို့ပိစုတ်ပံမှာထူထောင်နေတဲ့ကံနေရှိပါတယ်နော်ဒီနေ့တရားကြီးတဲ့ဒီမကြီးတဲ့ဒါနကောင်းမှုကုသိုလ်တွေပြုခဲ့ကြပြီးဖြစ်တယ်ဆုတောင်းနေတဲ့ပုဂ္ဂိုလ်လက်ရှိချင်းရှိမယ်ဆုမတောင်းတဲ့ပုဂ္ဂိုလ်လက်ရှိချင်းရှိမယ်
ဆုံးမတောင်းတော်လဲရှေ့ရခင်ကသုတောင်းကြဘူးလို့ရှေ့ရခင်ကကဲ့သို့ပဲစိတ်ခန်းရင်လဲရုပ်ဆက်ကိုအကြောင်းတရားအဖြစ်နဲ့ဘုန်းကြီးတို့သတ်မှတ်ပြီးတော့အခုလိုပြိဿနှုတ်ပါရှုတဲ့အပိုင်းမှာထည့်သွင်းရှုရပါတယ်ဆိုလိုတာကလူဘဝနတ်ဘဝအစရှိတဲ့ဘဝတစ်ခုကိုရည်ဝဲတောင်းတပြီးကောင်းမှုကိုယ်တော်ပြုခဲ့ရင်လူလို့အတိမနေတဲ့နတ်လို့အတိမနေတဲ့သဘောလေးကအဝိဇ္ဇာ ထိုဘဝကိုတွေ့တတ်မဲ့နေတဲ့သဘောကတဏှာစိတ်ကပြီးဆွဲနေတဲ့သဘောကဥပါဒ။ယေဝိဇ္ဇာတဏှာဥပါဒံကိုအခြေခံပြီးတော့တံဃာတော်တို့ကိုဆွမ်းလှူဒန်းခြင်းအစရှိတဲ့တဏှာကုသိုလ်စေရနာတွေကိုပြုစုပြုထောင်လဲဆိုကြသော။ထိုတဏှာကုသိုလ်စေရနာအုပ်စုတွေကသင်္ခါရလို့ခေါ်တယ်။မိမိမျှော်လင့်တောက်တာအနေနဲ့လူ့ဘဝနတ်ဘဝအစရှိတဲ့ဘဝတစ်ခုကိုဖြစ်ပေါ်လောင်အောင်ပြုပြင်ပေးနိုင်တဲ့တရားတ
Toto, toto pipi pia tware ajin kama nao de te mimi mhyone dao da ni de lupa nabwa so de. Ajyodhya di khanda ngaba di ko chuse nain de swayin kama tati ko yonan asema mhyonan pima ta chokya tware. Eri swayin tati leguro kan lo khobare paunle to. Weza, tena, ubada, tenkara, kantobi, jangaku. Isa da beja, nada nama, yodi, nade gozan, reja, tenzi, nade, bogoga, edi, yung, nade goza, tenzi, tenzi, apare. Konega, mimi, sudan, vira, gomugudo, jugere, singama, sudan, nire, singama, luba, nabalo, adima, nade, osuga, weza, na, ubada, usau, nade, kileda, wo, agudo, so, witi, se, eselete, chide. ส่วนลุนี่แหละกุตุโซวิธิสิทธิ์ส่วนลุนี่ดากุตุโซวิธิสิทธิ์อเส้นผิดไปเลยไอ้กุตุโซวิธิสิทธิ์อเส้นนั้นเนี่ยอกุตุโซวิธิสิทธิ์อเส้นนั้นเนี่ยลิเดก็ตึงสิโลออมเยมุยะกะยังอธิเฟกก็ตัสโซพี่แล้วยุติณานิโกตะสะระสะตึงสิตั้วไล่แต่เฉิงคามาอธิบวะติกานิกาละมรณตานาโซอธิยุคนังก็ตึงสิไหนกะเยโทมรณตานาโซอธิคามามิมิปุจโซปโยถองแท้ ကံနေရှိခဲ့ရင်ပေါ့အဲ့ဒီကံကဒီလူဘဝကိုဖြစ်စေမဲ့အကြောင်းတရားဖြစ်တဲ့အတွက်ဒီကံရဲ့စွန့်ရင်တတ်တိကြောင့်အတိဘဝဒေကဏိကလမရဏသာနာသောအချင်းအခါလေးမှာအာယုန်နေလာပြီးထင်ပါတယ်ကံကမ္မနဲ့မဲ့ဂတိနဲ့မဲ့ခေါ်တဲ့အာယုန်သုံးမျိုးထက်ကအာယုန်တစ်မျိုးမျိုးလာပြီးတော့ထင်တတ်ပါတယ်အဲ့ဒီထင်လိုက်တဲ့အချိန်ခါမှာဥပမာ ສ້ວນຫຼຸນနေແກ່ແດ່ກັນກະອະຈູໄປເດມາຊ່ວຍດີສ້ວນຫຼຸນနေແດ່ປົ່ງເລີດໍແລະຕະພັນປ່ຽນໄປອະຕິດຖານະຢູ່ໃນດະລອາຍຸນະມາລາປີພໍນິດັດပါແດ່ຕົມບໍສ້ວນຫຼຸດົງກະອະສາອູເດລູເວວຸດທຸເດອະລູກັນປົກໂກເດອາຍຸນະມາລາປີພໍຈິນແລະພໍນິດັດພໍແກ່ລູຈິນໂຕຫຼຸນနေແດ່ອະຈິນກາມາມິມິໂກດາຍຫຼຸດັນနေແດ່ປົ່ງເລີດີພໍລາຍອ້າຍຫຼຸນနေແດ່ປົ່ງເລີມາປ່ຽນໄປດໍດາລີບາ
ွက်ပြီးတော့ဟရိယဝုဒ္ဓမှာတည်ရှိနေတဲ့ယုတ်တွေကိုသိစင်တဲ့သိစီရသိစီလိုက်လို့ဟရိယဝုဒ္ဓကိုသိသိနိုင်ပြီဆိုရင်တို့ဟရိယဝုဒ္ဓကိုမိတွေ့ဖြစ်ပေါ်နေတဲ့အရှင်ဘုံမနောအကြည့်ကိုလည်းသိစီလို့ရအဲ့ဒီဘဝင်မနောအကြည့်ကိုသိစီလို့အောင်မြင်မှုရနေတဲ့သူတော်ကောင်းသည်ဘဝင်မနောအကြည့်လေးကိုရှေ့ဘက်တို့ကြည့်တဲ့သင်မဲ့ဘက်နောက်ဘက်သင်္ကန်းဤဘက်ကိုဆုပ်ကြည့်လိုက်အဲ့ဒီလိုကြည့်လိုက်ရင်မသေးခင်အတွင်းမှာဘာသောစိတ်အစဉ်တွေဖြစ်နေတယ်ဘယ်လိုကုသိုလ်သောဝိတ္တိစိတ်အစဉ်တွေဖြစ်နေတယ်ဆိုတာကိုအဲ့ဒီမှာသိသိလို့ရပါတယ်အဲ့ဒီခါမှာလူဘဝကိုညှက်ခိုင်းရှိနေတဲ့စိတ်ဓာတ်တွေလည်းပေါ်လာမယ်အဲ့ဒီလူဘဝလို့လူလို့အတိမားနေတဲ့သို့မဟုတ်ယောက်ျားမိန်းမလို့အတိမားနေတဲ့သဘောကအဝိဇ္ဇာထိုယောက်ျားမိန်းမဘဝကိုတွင်တန်တက်မဲ့နေတဲ့သဘောကတဏ္ဍစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီဝိဇ္ဇာတဏ္ဍဥပါဒံနေထိုင်ရန်ပြီးတော့ဆွမ်းလူခဲ့တယ်ဆိုရင်ဒီဆွမ်းလူနေတဲ့ကုသိုလ်ဇောဝိတိစိတ်အစဉ်လေးတွေကသင်္ခါရထိုသင်္ခါရတရားတွေချုပ်ပြတ်သွားတဲ့အချိန်ခါမှာဒီဘဝခန္ဓာငါးပါးပရိသန္ဓေခန္ဓာငါးပါးအစရှိတဲ့ယုတ်တိနံတေကိုဖြစ်စေနိုင်တဲ့စွမ်းရင်ကမ္မတ္တိကိုယုံနာစင်မှာမြှုပ်နှံပြီးမှသာချုပ်ပြတ်သွားတဲ့အတွက်ဒီကမ္မတ္တိလေးကကံပေါင်းလိုက်တော့ဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံဆိုပြီးတော့အကြောင်းတရား၅ခုဖြစ်ပါတယ်ဒီကြောင့်များတဲ့ကြောင့်ဒီဘက်ဘဝပရိသန္ဓေကလအရေးကြီးအချင်းခံမှာယုတ်တယ်နန္ဒီသင်္ချာဖြစ်မဖြစ်ကိုသိချင်ဆန်းစစ်ကြည့်ရတယ်။ဆန်းစစ်ကြည့်လိုက်လို့ဖြစ်ပြီဆိုတာတွေ့တဲ့အခါမှာထိုအချင်းခံမှာဒီအဝိဇ္ဇာတဏဥပါဒံသင်္ခါရကံကြောင့်လက်ရှိဒီဘဝပရိသန္ဓေအချင်းခံမှာခန္ဓာငါးပါးယုတ်တရားနန္ဒီအချင်းဖြစ်နေတာကိုမြင်ပြီးဆိုရင်ဘုဘက်ကအဝိဇ္ဇာတဏဥပါဒံသင်္ခါရကံဒီကအကြောင်းတရားဒီဘက်မှာတည်ရှိတဲ့ယုတ်တရားနန္ဒီပရိသန္ဓေယုတ်တရားနန္ဒီတွေကအကျိုးတရားစက်ပြီးဖြစ်ဒီလိုအကြောင်းအကျိုးတွေကိုသိသိရပါတယ်အဲ့ဒီအကြောင်းကျိုးသိသိတဲ့အပိုင်းနဲ့ပတ်သက်လို့နမူနာလေးတစ်ခုခွန်ကြီး
รู้เมตตาธีรีอาจารย์เลยก็เนเน่ขอผู้อีเวทับได้เนาะรู้เมตตาธีรีสรแล้วก็ขอบังยิรดีตานนาโดมาปริตัมมีราญาณ4บานี่ตะกว่าอรัตตมะอรัตตะบุคคลยัชชีตั่วได้อมโยกองตมีตะอุภิกขุณีมาตะอุဖြစ်ပါတယ်သူရဲ့အတိတ်ဇာအကြောင်းလေးတွေကိုပြန်ပြောင်းပြီးကြည့်လိုက်တဲ့အချိန်အခါမှာဟိုဘောနံကုံမြတ်စွာဘုရားလက်ထက်တော်အချိန်အခါတုန်းကမိတ်ဆွေ3ဦးတို့စုပေါင်းတိုင်ပင်ပြီးတော့ကြောင်းတကြောင်းတန်ခိကကြောင်းအရန်တစ်ခု၆လုံးပြီးလှူဒန်းခဲ့အခုချက်အပားတယ်ဒီကဘာမှာကကုသန္တမြတ်စွာဘုရားကောဏဂုံမြတ်စွာဘုရားကတ္တဗမြတ်စွာဘုရားဘောဓမမြတ်စွာဘုရားဆိုပြီးတော့ဘုရားလေးစုပွင့်ထွန်းပေါ်ပေါက်တော်မူပြီးဖြစ်ပါတယ်ကကုသန္တမြတ်စွာဘုရားသည်လူတို့တတအနည်း၄000တောင်မှပွင့်ထွန်းတော်မူခဲ့ပါတယ်ကောဏဂမနမြတ်စွာဘုရားကတော့လူတို့ရဲ့တတအနည်း3000တောင်မှပွင့်ထွန်းပေါ်ပေါက်တော်မူခဲ့ပါတယ်ကတ္တဗမြတ်စွာဘုရားကလူတို့ရဲ့တတအနည်း2000တောင်ဘုန်းကြီးတော်ဘောဓမမြတ်စွာဘုရားကတော့လူတို့ရဲ့တတနှစ်တရားတည်းမှပွင့်ထွန်းပေါ်ပေါက်တော်မူခဲ့ကြတာဖြစ်တယ်။ဒီမျိုးကောင်းသမီးကတော့သူမေတ္တာထေရီအမည်ရှိနေတဲ့ထေရီမအလောင်းလျာဖြစ်တဲ့မျိုးကောင်းသမီးကကောဏဂမနမြတ်စွာဘုရားလက်ထက်တော်ကစတင်ပြီးတော့ဗာရမီကောင်းမှုကုသိုလ်မျိုးစိတ်တွေကိုပြုစုပြုထောင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။လူတို့တတအဖြစ်အနှစ်3000တန်းမှပွင့်ထွန်းပေါ်ပေါက်ခဲ့ရတဲ့လူသားတစ်ဦးလည်းဖြစ်တယ်။အနည်း3000တန်းမှာပွင့်ထွန်းပေါ်ပေါက်တော်မူတဲ့ကောဏဂမနဘုရားရှင်သာသနာတော်မှာယုံကြည်တရားတရားအပြည့်အဝဖြင့်ရှိကခွင့်ရရှိတဲ့အမျိုးကောင်းသမီးတူလည်းဖြစ်ပါတယ်။တန်ခိကအရန်ကြောင်းတိုက်တစ်ခုကိုတည်တော်ဖန်ဆင်းပြီးတော့ဒီကြောင်းတော်ကိုဘုရားမှုရှိတဲ့တန်ခါတော်အားလှူဒန်းပူဆောင်ခဲ့ဘူးတဲ့။ဒါကသူ့ရဲ့ဆရဏမျိုးစေ့ကောင်းဖြစ်ပါတယ်။သို့တော့ဒီဆရဏမျိုးစေ့ကဘဝဘုံများစွာဇက်တဲ့အကျိုးပေးပါတယ်လူချမ်းသာနတ်ချမ်းသာပြမချမ်းသာဆိုတဲ့ဒီအချမ်းသာဒီဒုက္ခတွေကိုလည်းအကျိုးပေးတယ်နောက်ဆုံးဘဝမှာလည်းဒီကြောင်းလှူခဲ့တဲ့ကောင်းမှုကုသိုလ်ကံစေနာကပဲသူ့ရဲ့ပြိတ္တန်ရဲ့မျိုးစေ့ကိုဖြစ်စေတယ်ဆိုတော့သူကိုယ်တိုင်ဝန်ခံပြီးတော့ဟောကြားထားပါတယ်ကံတစ်ခုကိုစနစ်တကျအောင်မြင်မြင်ထူထောင်လိုက်တဲ့အချိန်ခါမှာဒီကံကအကျိုးအနိသင်ပေးပြီဆိုရင်ပန်းရှင်းစင်ကြယ်နေတဲ့ဒီကံဒီဇက်တဲ့အကျိုးပေးတတ်တဲ့သဘောရှိဘဝဘုံများစွာတော့လဲဇက်တဲ့လိုက်ပြီးအကျိုးပေးနေတတ်တယ်ဘာကြောင့်လဲဒီတိုင်းကကြောင်းတကြောင်းကိုဆောက်လို့လှူဒန်းတဲ့အချိန်ခါတန်ခါအရန်တစ်ခုကိုဆောက်လို့လှူဒန်းတဲ့အချိန်ခါမှာမလှူမီရှိဖို့မှလဲကုသိုလ်ဇောဝိတိစိတ်အစင်းလေးများစွာဖြစ်ခဲ့လှူဒန်းနေတဲ့အချိန်ခါမှာလဲကုသိုလ်ဇောဝိတိတဲ့အချိန်များစွာဖြစ်ခဲ့လူရန်ပြည်တဲ့နောက်ပိုင်းကာလမှလည်းကုသိုလ်ဇောဝိတိတွေအကျင့်များစွာထက်ကတက်ကသတိရတိုင်းဖြစ်နေပါတယ်။ဒီလိုကုသိုလ်ဇောဝိတိတွေကဇောဝိတိတစ်ခုတစ်ခုအတွက်မှတည်ရှိတဲ့စေရနာတစ်ခုတစ်ခုသည်ဘဝတစ်ခုတစ်ခုကိုအကျိုးပေးနိုင်တဲ့ဆွမ်းရှင်ရှိနေတယ်။ဒါကသူ့ရဲ့စေရနာမျိုးစေ့ကောင်းဒီစေရနာမျိုးစေ့ကောင်းကသီလနည်းဟူသောမြေပေါ်မှယက်တည်ပြီးတော့ကြက်ချက်စိုက်ပြုတ်ခဲ့တဲ့အတွက်အလွန်အကောင်းမောင်းတန်နေတဲ့စေရနာမျိုးစေ့ကောင်းတစ်ခုဖြစ်တဲ့ကောဏဂမနဘုရားရှင်လက်ထက်တော်အချင်းကမှာသီလတွေကိုလည်းသူကတကယ်တမ်းစင်ကြင်အောင်ဖြည့်ကျင်တော်မူခဲ့တဲ့သူတော်ကောင်းတဦးဖြစ်တယ်။ဒါရင်လားဆိုတော့မကသေးဘူး။ဒီကောဏမမြတ်စွာဘုရားသန္တာတော်တွင်မှသူကပရိသမိရဉာဏ်၄ပါးနဲ့တကွာအရတ္တမအရတ္တခေါ်ကိုရရှိမဲ့သူတော်ကောင်းတဦးလည်းဖြစ်ပါတယ်။ဒီသူတော်ကောင်းတို့ရဲ့ဓမ္မတာကဖြည့်ကျင်ရမယ့်အင်္ဂါရ၅ခုရှိပါတယ်။နံပါတ်1အဓိကမမညံဘုံညံကိုရရှိခြင်းဒါကတော့ဒီနောက်ဆုံးဘဝအခုဂေါရမမြတ်စွာဘုရားလက်ထက်တော်အချိန်ခါမှာသူရရှိတဲ့မညံဘုံညံနဲ့ဆိုင်ပါတယ်ဒါကတော့ရှိခြင်းဘဝနဲ့မဆိုင်ဘူးဒါပေမဲ့ရှိခြင်းဘဝမှာသူဖြစ်ပြင်ရမယ်အကျုံးရတဲ့ကဘာတွေလဲနံပါတ်1ပရိယတ်တိဘုရားရှင်ရဲ့ပါဠိတော်တွေကိုသင်ယူခြင်းနံပါတ်2ပရိပု္ပ္ပဆာထိုဘုရားရှင်ရဲ့ပါဠိတော်ရဲ့အနက်အဓိပ္ပာယ်တွေကိုဖွင့်ဆိုကြောင်းဖြစ်တဲ့အတဂရာဒီကိုခက်ခဲတဲ့အရာတွေကိုစနစ်တကျသင်ယူခြင်းဒါတွေကတိတ်အရေးကြီးပါတယ်နော်ဒကာကြီးတွေဒကာမကြီးတွေမညံပုံညာကိုတော့လိုချင်တဲ့ဒီပါဠိတော်တွေအတဂရာဒီကိုသို့မဟုတ်ဘုရားဟောနေတဲ့ဒီကျင့်စဉ်တွေကိုသင်ဖို့ကြတော့စိတ်ဝင်စားဘူးဆိုရင်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဥပမာဘုန်းကြီးပြောမယ်ယုံ28ပါးဒကာကြီးတွေရှုခြင်းတယ်ယုံ28ပါးဆိုတာဘာဆိုတာမသိခင်ရင်ဘယ်လိုရှုမလဲလွယ်ပါမလားမလွယ်ဘူးနော်ဓာတ်ကြီးလေးပါရှုခြင်းနဲ့ဓာတ်ကြီးလေးပါကဘာလဲဘယ်လိုရှုရမလဲမသိဘူးရှုလို့ရပါမလားမရနိုင်ဘူးဒါကိုတတိထားကြနော်ဒီတော့ဒီပရိယတ်နဲ့
ပရိယတ်တရားတို့ဒီကိုသိယူခြင်းပရိယတ်တရားတို့ရဲ့အနဲ့ဒီပဲဒီကိုသိယူခြင်းဆိုတာကတော်တော်လေးမဲ့ဖို့နေပါရဖို့အတွက်တော်တော်လေးကြီးကျယ်တဲ့အထောက်အကူတစ်ခုဖြစ်နောက်တစ်ခုတို့ကသဝနာတရားတော်ကိုနိုင်ယူတဲ့အချိန်ကမှယောသိလေးစားတဲ့စိတ်ဓာတ်ဖြင့်ယောယောတည်တည်ကိုင်ကိုင်ဆိုင်ဆိုင်မှတ်မှတ်သားသားနိုင်ယူတယ်။ဒါလည်းအရေးကြီးတယ်။နောက်တစ်ပါးအရေးကြီးဆုံးအချက်ကတော့ပုဗ္ဗယောဂဖြစ်တယ်။ပုဗ္ဗယောဂဆိုတာကလည်းပုဗ္ဗယောဂနာမပုဗ္ဗဗုဒ္ဓနာသာသနိကတ္တပိစ္ဆာကတ္တဘာဝေနယာဝအနုလောမံကုတ္တရုပ္ပမိပန္တဝဝိပဒနာအနုယောဂောပုဗ္ဗယောဂဆိုတာကရှင်ရှင်ပြရှင်တို့ရဲ့သန္တနာတော်တွင်မှာကတ္တပိစ္ဆကတ္တဝတ္တိကိုဖြည့်ကျင်လျက်အနုလောမဉာဏ်ကုတ္တရပုဉ္စံတို့ရဲ့အနိဗ္ဗာန်မှာတည်ရှိတဲ့သင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစီပြန်ခဲ့ပူခြင်းဆိုတဲ့ဒီအကြောင်းတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီသုမေတ္တထေရီအလောင်းလျာဖြစ်တဲ့အမျိုးကောင်းသမီးဟာလည်းအနှစ်33တိုင်တိုင်ကတ္တကောဏကမ္မနာပြရှင်ရဲ့သန္တနာတော်နဲ့ဆုံးပြုခွင့်ရပြီးကျောင်းတိုက်တစ်ခုကိုမိတ်ဆွေတွေနဲ့စုပေါင်းပြီးကြီးထောင်ကလှူဒန်းပူဇော်နိုင်တဲ့အစစ်အထိတရားတရားအတန်ခဲ့တဲ့အမျိုးကောင်းသမီးတူဖြစ်တဲ့ဘုရားရှင်ရဲ့သန္တနာတော်နဲ့နှစ်ပေါင်း300လောက်လည်းကျုံတွေ့ခင်ရရှိတဲ့အတွက်မိမိရရှိတဲ့အခွင့်အရေးကိုလက်မလှုပ်ဖဲသင်္ကာရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုသတိကြစီမံကြိုးစားအထောက်ခဲ့ပါတယ်ဒီတော့ဒီသင်္ခါရုပ္ပကဉာဏ်ဆိုတာကတော့ခုဘုန်းကြီးဟောနေတဲ့နာမရူပပရိစ္ဆေဒဉာဏ်ယုံနာကိုပိုင်းခြားသိခြင်းပစ္စပရိကဉာဏ်အကြောင်းတရားတွေကိုပိုင်းခြားပြီးယူတတ်ခြင်းဆိုတဲ့ဒီဉာဏ်နှစ်ပါးကိုအခြေခံပါတယ်ယုံဒိဏ္ဍေသိတဲ့အကြောင်းတရားအကျိုးတရားတွေသိတဲ့အခါကျတော့မှအကြောင်းတရားနေတဲ့ကွာတော့ဒီယုံနာတေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်ကျင်ပြီးတော့ဝိပဿနာရှုလိုက်တဲ့အချိန်ခါကျမှနာမဒနာဉာဏ်ဥရိယဗျာဉာဏ်စသည်ဖြင့်အစဉ်တိုင်းဉာဏ်စဉ်တွေကိုတစဉ်ပြီးတစဉ်ရှုလိုက်တော့မှသင်္ခါရုပ္ပကဉာဏ်ကိုရောက်ရှိတာဖြစ်ပါတယ်နော်ဒီတော့ဒီသင်္ခါရုပ္ပကဉာဏ်တိုင်အောင်ရောက်ရှိထားတဲ့အခါကျတော့ဒီယုံနာဓမ္မသင်္ခါရတရားတွေကိုလည်းသိရအကြောင်းတရားတွေကိုလည်းသိရအကြောင်းတရားတွေကဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်အနိစ္စဆိုတဲ့ပြည့်ချက်ကြီးဒုက္ခဆိုတဲ့ပြည့်ချက်ကြီးအနတ္တဆိုတဲ့ပြည့်ချက်ကြီးတွေကိုလည်းစနစ်တကျဟုတ်တိုင်းမှန်စွာသိအဲဒီလိုအတိတုဉာဏ်တွေကိုဈေးပုံထားတော့သူ့ရဲ့ကျောင်းလူချင်းဆိုတဲ့စရဏမျိုးစေကောဟာစင်ကြဲတဲ့တိလာတိဟူသောမြေပေါ်မှာယက်တည်ပြီးတော့ဝိပဿနာဉာဏ်ဆိုတဲ့အထွတ်ထိပ်လိုရောက်နေတဲ့သင်္ခါရုပ္ပကဉာဏ်ကဲ့သို့သောအထွတ်ထိပ်လိုရောက်နေတဲ့ဝိပဿနာဉာဏ်ဒီဖြင့်ခြံရံပြီးမှဒီဌာနဝေကြီးတစ်ခုကိုကျင့်မှာခဲ့တဲ့အတွက်သူဌာနသည်အလွန်အဆင့်မြင့်သီလနည်းဟူသောမြေပေါ်မှာယက်တည်ထားတဲ့အတွက်သီလကလည်းအာတိသောမြေယာဥပနိတ္တပစ္စယတတ္တိဖြင့်ဒီဌာနကိုကျေးဇူးပြုဖေးတယ်ဝိပဿနာဉာဏ်ဉာဏ်ခြံရံပြီးတော့သမထဝိပဿနာဉာဏ်ဉာဏ်ခြံရံပြီးမှကံကိုထူထောင်ခဲ့တဲ့အတွက်ဒီကံကလည်းအလွန်အစင်တတ်မြင့်ဘယ်လိုအစင်တတ်မြင့်လဲဆိုတော့မိမိလှူထားတဲ့ကြောင်းလိုခေါ်တဲ့ဗိဒ္ဓယုတ်တရားတွေကိုလည်းသူကဝိပဿနာရှုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဌာန်တည်ပြီးဝိပဿနာရှုရှုလို့ရတယ်အလူကံပုဂ္ဂိုလ်ဖြစ်တဲ့ဘုရားမူရှိတဲ့တန်ဃာတော်ရဲ့တန်တမဗိဒ္ဓချင်းတို့လို့တမ္မာပေါင်းစုထုံကုန်ပြီးယုတ်ဒီနန္တိသိသိပြီးတော့ထိုယုတ်နာတို့ရဲ့အနိစ္စချက်ဒုက္ခချက်အနတ္တချက်ကိုရှုလဲရှုလို့ရတယ်မိမိရဲ့တဏ္ဍာမအလှမေးတဲ့မိမိရဲ့တဏ္ဍာမတည်ရှိတဲ့ယုတ်တရားနန္တရားတွေကိုသိသိပြီးတော့ဒီယုတ်တဲ့နန္တရားကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဌာန်တင်ပြီးတော့ဝိပဿနာရှုလို့ရတယ်။ဒီလိုဝိပဿနာဉာဏ်ဉာဏ်ခံရပြီးကံကိုထူထောင်လိုက်တဲ့အတွက်ဘာဖြစ်လဲ။ဒီဝိပဿနာဉာဏ်ကအနိစ္စလို့ရှုခဲ့ရင်မာနစွတ်ကိုဖြုတ်ခွဲနိုင်တဲ့စွမ်းအားရှိတယ်။အနိစ္စနုပါဒဉာဏ်ကမာနကိုဖြုတ်ခွဲနိုင်တဲ့စွမ်းအားရှိတယ်။ဒုက္ခလို့ရှုခရင်ဒုက္ခနုပါဒဉာဏ်ဉာဏ်ကတဏှာဆွဲဒီသင်္ခါရတရားဒီပုံမှာတွေ့တံမင်မောနေတဲ့တဏှာဆွဲကိုဖြုတ်ခွဲနိုင်တဲ့သံအားရှိဒီယုံနာဓမ္မသင်္ခါရတရားတွေကိုအနတ္တလို့ရှုခရင်ဒီအနတ္တလို့ရှုနေတဲ့ဝိပဿနာဉာဏ်ဉာဏ်ကဒီသင်္ခါရတရားတွေအပေါ်မှာအတ္တလို့ဆွဲလန်းနေတဲ့မှန်ရွဲ့တဲ့ဒိဋ္ဌိဆွဲကိုဖြုတ်ခွဲနိုင်တဲ့သံအားရှိဒီတော့အတိတ်ဘဝတည်းကခံကိုထောင်ခဲ့စဉ်အချိန်ခါမှာတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲဆိုတဲ့ဒီအဆွဲတွေကိုပြုတ်အောင်ကံဉ္စကိုထူထောင်နှိမ်ခဲ့တဲ့အတွက်ခုနောက်ဆုံးဘုရားဥစဉ်တော်ဂေါရမမြတ်စွာဘုရားသန္တာတော်ရောက်ပြီဖဖြစ်လာတဲ့မန္တဝရီပြည်မှာကွန်ဆတ်အမည်ရှိနေတဲ့ရှင်မင်းကြီးရဲ့အက္ခမဟေတိမိဖုရားကြီးရဲ့ဝမ်းကြံတိုက်မှလာပြီးတော့ပြိဋ္ဌာန်တည်နေရပါတယ်မင်းသမီးလေးဖြစ်ပြီးရှင်မင်းသမီးဖြစ်ပြီးရွှေမင်းသမီးဖြစ်လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲရွှေမင်းသားကလည်းလာပြန်တယ်ဟုတ်တယ်မလား
ဒါပေမဲ့ရွှေမင်းသားကတိတ်တော်မညမှာဘူးသူကအရုဏဝတိမြို့ကိုထိပြီးအုပ်ချုပ်မင်းလုံးနေတဲ့ကွန်ဆတ်အမည်ရှိနေတဲ့မှန်အနိဂတအမည်ရှိနေတဲ့ရှင်မင်းဖြစ်ပါတယ်ရှင်မင်းကြီးကဒီသူမေတာအလောင်းလျာဖြစ်တဲ့မြို့ကောင်းသမီးလေးကိုအဲ့ကမဟေတိမိဘရဲ့ခေါင်းကြီးရာထုမှတင်မြှောက်လိုချောင်းဖြစ်လာပြီးတောင်းပန်ကြတယ်မိဘနှစ်ပါးကလည်းသဘောတူညီပြီ တွင်ဤလိုက်တဲ့အချိန်ခါမှာသူမေတာအမျိုးကောင်းသမီးထံချင့်ကပ်ပြီးတော့ခွင့်တောင်းလိုက်တော့သူမေတာအမျိုးကောင်းသမီးကခါကတီးတီးကိုညှင်းဆိုတယ်ဖားကြောင့်ဒီကာမရီအပေါ်၌ထွေတံမေမောနေတဲ့စိတ်ဓာတ်တွေကိုအတိဘဝသန္တရာကြီးမှတဲ့ကဖြိုးခွင်းနိုင်တဲ့စွမ်းအားရှိခဲ့တဲ့အမျိုးကောင်းသမီးဒီစွမ်းအင်ဓာတ်ကြီးတွေကဒီနောက်ဆုံးဘဝအထိကပ်ပြီးပါလာပြီ ကံပြီးပါလာလိုက်တဲ့အတွက်ဘာလို့လဲဒီကာမဂုဏ်တွေကိုသူကမိဟုံဟုံတောက်လောင်နေတဲ့မိလောင်မြင်ကြီးအတွင်သူကတော့ချင်းမြင်နေပြီဖြစ်ပါတယ်ချင်းမြင်နေပြီဖြစ်တဲ့အတွက်သူဘာတွေကိုဆက်ပြီးချိန်ခီးဆက်ပြီးအလုံးလုံးကလေးအဲ့ဒီအလုံးလုံးပုံအပိုင်းကိုဘုန်းကြီးနက်ပညာကြားမှာပဲအသေးစိတ်ဟောတော့မယ်ဒီညတော့ဒီနေ့ဒီနေရာမှာပဲကဲတရားသိကြစို့